မင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့အချိန်သမျှလေးဖြစ်ပါစေလို့မိတ်ဆွေတင်ကအပေါင်းကိုဆုတောင်းဆန္ဒပြုပေးပါတယ်။ဖျားရှင်ရဲ့ကောင်းမြတ်ခြင်းညင်သက်ခြင်းဆုကျေးဇူးမင်္ဂလာအပေါင်းသင်တို့ဘက်မှတက်ရောက်ပါစေ။ဒီနေ့မှာကျွန်တော်ဝိညာဉ်တော်စာပေကဖွင့်ဆိုထားတဲ့ခေါင်းစဉ်ငယ်လေးတစ်ခုလေ့လာကြပါစို့။အထောက်ပံ့အသီးသီးကိုဖြတ်တောက်ခြင်းဆိုတဲ့ခေါင်းစဉ်ဖြစ်တယ်။ဒီနေရာမှာနောက်ဆုံးသောအချိန်ကာလရဲ့ပြည့်ရုပ်လေးတစ်ခုကိုယ့်အကွင့်ကျွန်တော်မြင်နိုင်ဖို့အတွက်ဝိညာဉ်တော်တောင်းခံကြပါစို့။ထက်ကောင်းမနရှိတော်မူသောကျွန်တော်တို့အဖယနေ့မှာဖျားရှင်ကိုချစ်သောသားသမီးများအပေါ်၌အထောက်ပံ့ဖြတ်တောက်ခြင်းများပြုလုပ်မည်ကိုလေ့တော်လေ့လာတော်မူဖြစ်ပါတယ်။ဝိညာဉ်တော်ဖျားကျွန်တော်ရဲ့နှလုံးသားမှာနှိုးစော်လျက်နားလည်သဘောပေါက်ခွင့်ကိုပြုတော်မူအကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါကျေးဇူးရှင်ပါ။အာမင်။အထောက်ပံ့အသီးသီးဖြတ်တောက်မယ်ဆိုတဲ့စကားလုံးလေးကိုကြည့်တဲ့အခါမှာဘာတွေလဲဒါကိုကျွန်တော်ကြည့်ဖို့လိုအပ်ပါတယ်လောကမှာကျွန်တော်ဥစ္စာပစ္စည်းတွေစုဆောင်တယ်လယ်မြေဘန္တာရွှေငွေရတနာတွေကျွန်တော်စုဆောင်တယ်ကျင်းငွေဥစ္စာပစ္စည်းတွေကျွန်တော်စုဆောင်ကြပါတယ်ဒီအရာများဖျားရှင်ကျွန်တော်တို့ပေးတဲ့ရည်ရွယ်ချက်သည်ဖျားရှင်ရဲ့အမှုတော်ပြန့်ပွားဖို့နဲ့ဖျားရှင်ရဲ့နိုင်ငံတော်အတွက်ဖြစ်စေဖို့အတွက်သမချန်းစရာဖွင့်ဆိုထားပါတယ်ရှိတဲ့နဲ့သို့တော်လည်းဖရာအတွက်ဖြစ်ဖို့အတွက်ဦးစားပေးဖို့ဖွင့်ဆိုထားပါတယ်တကယ်လို့ဒီအရာကိုကျွန်တော်သိမ်းထားမယ်ဆိုလို့ရှိရင်နောက်ဆုံးသောအချိန်ကာလမှာအကျိုးမဲ့အခြေအနေတွေဖြစ်ပေါ်လာနိုင်မှာဖြစ်ပါတယ်ဘာကြောင့်လဲရောင်းဝယ်ခြင်းမပြုတ်လုံနေတဲ့အချိန်ကာလရောက်လာမယ်ဟုတ်ရောင်းဝယ်ခြင်းမပြုတ်လုံနေတဲ့အချိန်ကာလပြောတဲ့အခါမှာဘာကိုဆုလို့ရလဲဆိုတော့ဖျားရှင်ရဲ့စစ်မှန်တဲ့သားသမီးတွေကိုအဖက်မလုပ်တော့ဘဲနဲ့အယောင်ဝမလုပ်တော့ဘဲနဲ့ဖြတ်တောက်ချင်းအချင်းကလာရောက်လာမှာပြောချင်းဖြစ်တယ်။တတကယ်ပဲနောက်ဆုံးတော့အချင်းကလာမှာဖြစ်ပြလာမယ့်အရာတစ်ခုဖြစ်တယ်။ကမ္ဘာရဲ့စီးပွားရေးလွန်မှုကိုနိုင်ငံတွေကဥဆောင်တဲ့ဘာသာရေးခေါင်းဆောင်တွေဥဆောင်ပြီးတော့ပေါင်းစည်းပြီးတော့လုံမဲ့အချင်းကလာရောက်လာမှာဖြစ်ပါတယ်။ဖျားရှင်ရဲ့သားသမီးတွေအတွက်သတိပြုစရာတစ်ခုကိုကျွန်တော်နားလည်ပြီးတော့ပညာရှိစွာကျွန်တော်စဉ်းစားပြီးတော့အသက်ရှင်ဖို့အတွက်လိုအပ်ပါတယ်။သမားကျမ်းစာကိုပြန်ကြည့်မယ်။သားရဲ့တစိတ်ကိုလက်ခံသောသူအားအယောင်အဝယ်မပြုတ်လို့ဘူးဆိုတော့ဖွင့်ဆိုချက်လေးကိုကျွန်တော်သမားကျမ်းစာမှာဖတ်ရှုနိုင်ပါတယ်။ဖတ်ရှုနိုင်ပါတယ်။အဲ့လိုဖတ်ရှုလိုက်တဲ့အခါကျလို့ရှိရင်အယောင်အဝယ်မပြုတ်လို့ပြောတဲ့အခါမှာနောက်ဆုံးတော့အချင်းကလည်းပြည့်ရုပ်ရဲ့အရာတစ်ခုမှဆိုလို့ရှိရင်ဖျားရှင်နဲ့ရှင်ပြိုင်တဲ့ဖျားရှင်ရဲ့တစိတ်နဲ့ဆက်တဲ့တစိတ်နဲ့ခွဲချမဲ့အချိန်နဲ့ပြိုင်ဆန်လာမဲ့အချိန်ကိုယ့်အကွင်းပေါ်လာမှာဖြစ်ပါတယ်ဒီညမှာဖျားတစိတ်ကိုလက်ခံသောသူတွေကိုစာရန်ရဲ့တစိတ်လက်ခံသောသူတွေကလောကရအာဏာတကူနဲ့လွှမ်းမိုးပြီးတော့ပြည့်ရပြုပြစ်ပယ်ထားမှာဖြစ်ပါတယ်ဒါကလည်းနောက်ဆုံးအချိန်ကာလရဲ့ဖြစ်ပျက်မှုနမိတ်လက္ခဏာကျွတ်ပြန်ကြည့်တဲ့အခါမှာအချိန်ကအာဏိကလာပြီးကျွန်တော်တွေ့ရပါတယ်နောက်ဆုံးတော့အချိန်ကလည်းစာရန်နဲ့ဖျားတိုက်လိုက်ခြင်းကြားမှာဆိုလို့ရှိရင်စာရန်သည်ဖျားရဲ့သားသမီးကိုဖျားကိုအံတုတဲ့ဖျားသားသမီးကိုတိုက်ခိုက်တဲ့အတွက်ကြောင့်ဒီလောကကြီးတည်းလဲစာရန်ရဲ့လက်အောက်မှာရောက်နေတဲ့အတွက်ကြောင့်စာရန်ဒီလောကကိုသူကလွှမ်းမိုးမှာဖြစ်တယ်ဒီလောကကိုလွှမ်းမိုးလိုက်တဲ့အခါမှာဆိုလို့ရှိရင်လောကနဲ့ဆိုင်တဲ့အရာတွေကိုသူဖျားရှင်ရဲ့သားသမီးတွေကိုပေးတော့မှာမဟုတ်ဘူးဒါကြောင့်လောကရဲ့တမမှုထဲမှာကျွန်တော်တို့ကိုဆွဲဆောင်ပြီးတော့ဒီထဲမှာကျွန်တော်တို့နှစ်မောင်းအောင်သူကလှုပ်တယ်။ဒါကြောင့်ကျွန်တော်စီရဆိုကျွန်တော်တွေကလောကရဲ့လွှမ်းမိုးမှုလောကရဲ့တက်မဲ့မှုပိုင်ဆိုင်မှုအောက်မှာကျွန်တော်ရှိနေမှာဆိုလို့ရှိရင်စရံရဲ့ထိန်းချုပ်မှုအောက်မှာကျွန်တော်ရောက်ရှိမှာကိုကျွန်တော်သတိပြုရမှာဖြစ်ပါတယ်။ဒီနေရာမှာစရံကဖျားရဲ့ပညာကိုစောင့်ထိန်းတဲ့ပုံကိုယ်တွေဖျားစကားကိုနားထောင်တဲ့ပုံကိုယ်တွေဖျားနောက်လိုက်တဲ့ပုံကိုယ်တွေကိုစာရန်ကပြင်းပြင်းထန်ထန်ဟောက်တော့ချင်သေးကဲ့သို့မြို့ဖို့လှည့်ဖျားဖို့လှုပ်သွားမှာဖြစ်ပါတယ်။ဒါကြောင့်ဒီလှည့်ဖျားမှုဒီသွေးဆောင်မှုဒီတက်မဲ့မှုအောက်မှာကျွန်တော်မကြရဖို့အတွက်အင်မတမအရေးကြီးပါတယ်။ခရစ်တော်ရဲ့အချိန်ကာလမှာစာရန်ကခရစ်တော်ကိုအစာနဲ့နောက်ပြီးတော့အ
ပွားနေခုံချတော့သားသမီးတွေကဲတင်မဲ့နော်ကောင်းတမန်တွေကဲတင်မဲ့စတဲ့အရာမျိုးနဲ့တစ်ချက်လေးပဲဥညွတ်လိုက်ပါလောကတစ်ခုလုံးပေးမယ်ဆိုရတတ်မဲ့ချင်းနေနဲ့ကျွန်တော်ကိုသွေးဆောင်တော့မှာဖြစ်ပါတယ်ဒါကြောင့်ဘုလောကနဲ့ဆိုင်တဲ့အရာတွေကိုသူဖျားရှင်သားသမီးပေါ်မှာတားဆီးတော့မှာဖြစ်ပါတယ်ဒါကိုသားဖျားရှင်သားသမီးတွေပုံမနာလေဖို့အတွက်လိုအပ်ပါတယ်ဘာကြောင့်လဲပညတ်တရားကိုငင်းဆန်တဲ့အတွက်ကြောင့်ဖြစ်ပါတယ်သူတို့ချမှတ်ထားတဲ့အရာများကိုကျွန်တော်ငင်းဆန်တဲ့အတွက်ကြောင့်ဒီအရာများကိုသူတို့ပြုလုပ်တော့မှာဖြစ်ပါတယ်ဒီချိန်ကျရင်ကျွန်တော်ပိုင်ဆိုင်တဲ့အရာများတွေလည်းဘာမှလုပိုင်ခွင့်ရှိတော့မှာမဟုတ်ပါဘူးဒါတော့တချို့သောသူတရားဆိုလို့ရှိရင်အဝတ်စားတွေအစာအသောက်တွေအရခတ်သိမ်းတွေချုပ်တက်မှာကိုစိုးရင်ကြတယ်စိုးရင်ပြီးတဲ့ခါကျတော့အဲ့ဒီသွေးဆောင်မှုရဲ့နောက်မှာသူတို့လိုက်ပါပြီးတော့လောကသားတွေနဲ့ပေါင်းစည်းမယ်ဖျားရဲ့ပညတ်တော့ကိုချိုးဖဲမဲ့ပုံစံတွေရှိလာမှာဖြစ်ပါတယ်ဒါတိပြရမယ့်အချက်ပဲဖြစ်ပါတယ်။နောက်ဆုံးတော့အချိန်ကာလမှာဘုရားရှင်ရဲ့ဘုရားရှင်ကိုချစ်တဲ့သားသမီးတွေတော်မှဆရာရဲ့သွေးဆောင်မှုတွေမှာပါပြီးတော့ဘုရားရှင်ရဲ့ယုံကြည်ခြင်းကိုဆွံ့လွတ်သွားမယ့်အရာတွေအများကြီးရှိပါတယ်။သို့တော်လည်းဘုရားသခင်ရဲ့မေတ္တာနဲ့စစ်မှန်တဲ့လောကရဲ့နောက်ဆုံးအခြေအနေကိုသိရှိနားလည်ပြီးတော့ဒီအရာများကိုဆွံ့လွတ်တော့ဘုရားရှင်ထံကိုလည်းပြန်လည်တဝင့်ချစ်ကပ်လာမယ်။ဖျားရှင်ရဲ့သားသမီးတွေလည်းအများကြီးရှိပါတယ်။ဒါကြောင့်ဘုဒီနေရာမှာနောက်ဆုံးတော့အချိန်ကာလရဲ့စကားဆစ်ချင်းအချိန်ကာလမှာကျွန်တော်တို့ကကြဆုံတော့သူများမဟုတ်ပဲနဲ့ဖျားရှင်ရဲ့ပညတ်တော်ဆွဲကန်လေရရှိတော့တသက်ကန်ချက်ကိုဆွဲလန်းတော့သူများအဖြစ်ယက်တည်နိုင်ဖို့အတွက်နဲ့လောကကိုကျွန်တော်တို့ဆွဲလန်းခြင်းရှိတော့သူမဟုတ်ပဲနဲ့ကောင်းငင်ဘန္တာကိုဆွဲလန်းသူများအတူတူဖြစ်နိုင်ဖို့အတွက်ယနေ့တိုက်တွန်းအားပေးခြင်းပါတယ်။ဘာကြောင့်လဲဆိုတော့လောကရဲ့အထောက်ပံ့အလုံးကိုဆရံကတနေ့ကျရင်ဘုရားရှင်ရဲ့စစ်မှန်တဲ့တာသီမှာဖြတ်တော့မှာဖြစ်တော့တကြောင်ဖြစ်ပါတယ်သတိပြုကြပါစို့ဆုတောင်းကြရအောင်ထက်ကောင်းမနာရှိတော်မူသောကျွန်တော်တို့ဖအကျေစုတင်နေဆရမနာလွှမ်းမိုးသောဒီကဘာမှာအသက်ရှင်နေတဲ့သောအခါမှာနောက်ဆုံးသောနေ့ရဲ့အချိန်ကာလနီးကပ်လာတဲ့အမြဆရမနာသည်လောကရဲ့လွှမ်းမိုးပြည့်ကျွန်တော်တို့ကိုဖြစ်စီမိဖြစ်ပါတယ်ထို့ရကြောင့်ကျွန်တော်တို့ဒီဆရံရဲ့သွေးဆောင်မှုဖျားမှုအောက်မှာမပပိုးတဲ့ကျွန်တော်တို့ခွန်အားပေးပါကောင်းကြီးပေးဖျားရှင်နဲ့ဆွေမြေသောခွင့်ပေးတနာတော်မှာထို့ပြတဲ့ကမ္မနဲ့ကျွန်တော်တို့မှာရှိတဲ့အရာများအပြည့်တက်မဲ့ခြင်းမရှိနိုင်ဘူးတော့လေကျွန်တော်တို့ကောင်းကြီးပေးတော်မှာတကယ်လို့ကျွန်တော်တို့စီမှာတန်မိုးရှိသောအရာများပိုင်ဆောင်သောအရာများရှိခဲ့တော့ဖျားရှင်အတွက်အသုံးခံတဲ့သူများအတိအကျဖြစ်စေပါမည်အကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါကျေးဇူးရှင်ပါအာမင်